တောင်းကလာပါမြို့နယ်မှာ YMS နံပါတ်6ခီးတဲ့ကားကိုလူတစုကဝိုင်းဝန်းရိုက်နှက်ဖြက်စီလို့လူ3ဦးဒဏ်ရတယ်လို့သိရပါတယ်။ရန်ကုန်တိုင်းတောင်းကလာပါမြို့နယ်ရှိညောင်ပင်မှတ်တိုင်မှာ YMS နံပါတ်6ခီးတဲ့ကားကိုစက်တင်ဘာ12ရက်နေ့နေ့လယ်ပိုင်းကလူတစုကဝင်ရောက်ရိုက်နှက်ဖြက်စီခဲ့တယ်လို့ရွှေမြစ်တာလူမှုကွန်ရက်အသင်းမှသိရပါတယ်။နေ့လယ် 3:40 မိနစ်ခန့်မှာအမည်မသိအမျိုးသားတွေကညောင်ပင်မှတ်တိုင်ကိုဆက်ရောက်လာတဲ့ YBS နံပါတ်6ခီးသည်နေကားကိုဒုတ်တွေနဲ့ဝိုင်းဝန်းရိုက်နှက်ဖျက်ဆီးခဲ့တာပါသူတို့ကရိုက်နှက်ဖျက်ဆီးနေတဲ့အချိန်မှာကားပေါ်မှာခီးသည်တွေပိတ်မိနေတယ်အဲ့ဒီအချိန်သားမီနှစ်ယောက်ကကားပေါ်ကနေကြောက်ပြီးခုန်ချတော့ကလေးမီကမှန်ကွဲစာလေးနဲ့ထိပ်ပြီးခြေထောက်ထိသွားတယ်လို့လူမှုကွန်ရက်အသင်းဝင်တို့ကပြောပါတယ်အလားတူကားကိုရိုက်နှက်ဖျက်ဆီးနေချိန်မှာမှန်ကွဲစာများကားအတွင်းကိုကျရောက်ခဲ့တာကြောင့်ကားပေါ်မှာရှိတဲ့အမျိုးသားနှစ်ဦးကလည်းမှန်ကွဲတွေထိခိုက်ခဲ့တယ်လို့သိရပါတယ်သူတို့ကကားကိုဝိုင်းဝန်းရိုက်နှက်ဖျက်ဆီးပြီးထွက်သွားတယ်မှန်ကွဲစာထိသွားတဲ့၃ယောက်လုံးကိုအရေးပေါ်ကူတာတွေလုပ်ပေးခဲ့တယ်လို့လူမှုကွန်ရက်အသင်းဝင်တို့ကပြောပါတယ်အဆိုပါ YBS နံပါတ်6ဟာဒဂုံမြို့တောင်ပိုင်းမြို့နယ်89လမ်းစုံမှာနိုင်တရာမြို့နယ်ရှိတကုံးအင်ရအဝေးပြေးအဝင်းတို့ပြေးဆွဲပြေးနေတဲ့ခီးတဲ့တင်ကားဖြစ်တယ်လို့သိရပါတယ်။ဝိုင်းဝန်းရိုက်နှက်ဖြက်စီးမှုကြောင့် YBS နံပါတ်6ရှင်ဟာအရှိတ်ဘက်လေကားမှန်ကြီးကွဲသွားပြီးဘေးဘက်မှန်လည်းကွဲကျသွားတယ်လို့သိရပါတယ်။